နိုင်ငံလုံးဆိုင်ရာကျောင်းသားတက်မကများအဖွဲ့ချုပ်နကတာဖွဲ့စည်းလိုက်ကြောင်းကိုဒီနေ့ရန်ကုန်မြို့တင်ငန်းကျုံမြို့နယ်ကဓမ္မပီယာကျောင်းမှာကြေညာခဲ့တာဖြစ်ပါတယ်တို့ကျောင်းသားမကတွေပညာရေးအဆင့်ပညာရေးဥပဒေမှာတရားမပါလာဒေးခင်အချိန်မှာကျွန်တော်တို့လည်းရှိချိန်မှာပေါ့လူသက်သာလှုပ်ရှားခွင့်ရနိုင်ဖို့အတွက်နောက်ပြီးတော့တက္ကသိုလ်ကျောင်းသားမကအဆောက်အဦပြန်လဲဆောက်လုပ်နိုင်ဖို့ခေတ်စားပြီးတော့ကျွန်တော်တို့ဒီနေ့ကဖုန်းခေါ်ဆောင်ရေးနောက်ကျွန်တော်အဲ့ဒီလုပ်ငန်းစဉ်တွေကိုကျွန်တော်တို့ဆိုရပါရင်ပုံပေါ်ရင်ဒီနေ့ဆောင်ရဖို့ခေတ်စားအဲ့ဒီကိစ္စတွေအားလုံးကိုကျွန်တော်နှစ်ဖွဲ့ပူးပေါင်းပြီးတော့ရှေ့ဆက်လုပ်ငန်းစဉ်တွေကိုပူးပေါင်းဆောင်ရမယ်ဆိုလို့ရှိရင်လက်ရှိရှိနေတဲ့အနေအထားပုံပြီးအကောင်းဆုံးအခြေအနေကိုတောင်းမယ်လို့ကျွန်တော်တို့မျှော်မှန်းမိပါတယ်။အဲဒီကြောင့်ကျွန်တော်တို့အစည်းအဝေးဆုံးခဲ့ကြရကျွန်တော်တို့နိုင်ငံလုံးဆိုင်ရာကျောင်းသားမကများအဖွဲ့ချုပ်ကိုကျွန်တော်တို့ဖွဲ့စည်းခဲ့တယ်။အဲ့တော့အဲ့ဒီဖွဲ့စည်းမှုပြီးဒီကနေ့မှာကျွန်တော်တို့တိုင်းပြည်လုံးကိုကျွန်တော်တို့ညီအစ်ကိုကျွန်တော်ချင်ရပါတယ်။နိုင်ငံလုံးဆိုင်ရာကျောင်းသားမကများအဖွဲ့ချုပ်ကိုကျွန်တော်တို့ဖွဲ့စည်းလိုက်ပါတယ်။လာမယ့်ဩဂုတ်လ6ရက်နေ့ကနေ7ရက်နေ့အထိနိုင်ငံလုံးဆိုင်ရာကျောင်းသားတုညီလာခံကိုရန်ကုန်မြို့မှာကျင်းပသွားဖို့ရှိတယ်လို့ပြောပါတယ်။အဲ့ဒီညီလာခံမှာတက်ရောက်မဲ့လူတွေအကုန်လုံးကအဆင့်ပညာရေးကဏ္ဍအောက်မှာရှိတဲ့တက္ကသိုလ်ကောလိပ်ဒီဂရီတိတ်ပန်ဆက်မလို့မတိတ်ပန်အကြောင်းတက္ကသိုလ်ကျောင်းသားမှန်များဒီဒီကျောင်းသားမှန်များကောလိပ်ကျောင်းသားမှန်များဆက်မလို့ကျောင်းသားမှန်များအားလုံးတက်ရောက်ဆွေးနွေးပါမယ်ကျောင်းသားတွေအားလုံးဆွေးနွေးလို့လာပြီးတော့ကျောင်းသားအရေးကြောင်ဆွေးနွေးမှာပေါ့ဖြစ်နေတာကျင်းနေတာကျွန်တော်တို့ဒီပညာရေးပညာရေးပြည်ပြောင်းလဲပါမယ်အထူးသဖြင့်မှာအဆင့်ပညာရေးကဏ္ဍတွေပါမယ်အဆင့်ပညာရေးကဏ္ဍပါကျောင်းသားမကကဏ္ဍပါမယ်ဟိုကကျောင်းသားတို့ခွင့်ရေးတွေဘာကြီးဆုံးရှုံးနေတယ်ဘယ်လိုညှိနှိုင်းကြမယ်ဘယ်လိုကာဝန်ကြမယ်ဆိုတာပါမယ်သူကအေးဒီတော့ဖြစ်တဲ့တက္ကသဆောင်ဘလို့ပြန်လဲတိဆောက်မယ်ဆိုတာကိုလက်ရှိကျောင်းသားတွေရဲ့သဘောထားတွေယူမယ်ဆွနေကြမယ်ပေါ့တက္ကသကျောင်းသားတွေလိုအပ်ချက်တွေနဲ့ကျောင်းသားတို့ညီလာခံကျင်းပနိုင်ရဲ့အတွက်ပညာရေးဝန်ကြီးနဲ့တွေ့ဆုံဆွေးနွေးသွားမှာဖြစ်ပါတယ်ဆင်းပညာရေးကိစ္စတွေကျွန်တော်ဆက်ပြီးဆွေးနွေးရလိမ့်မယ်ပညာရေးဝန်ကြီးနဲ့တွေ့တဲ့အခါမှာနောက်ထပ်ကျတော့ဟိုကျွန်တော်တို့ရဲ့လက်ရှိဟိုကျောင်းသားသမဂ္ဂကိစ္စတွေပေါ့အဓိကအားဖြင့်ကျောင်းသားသမဂ္ဂကိစ္စတွေပြီးတော့အဲ့ကိစ္စတွေကျွန်တော်ဆွေးနွေးမယ်လို့ကျွန်တော်တော့ရည်ရွယ်ထားတယ်ဟိုအဲ့တော့ဆိုတော့ကျွန်တော်တို့ကျောင်းသားသမဂ္ဂတွေကဥပဒေထဲမှာတော့မပါသေးဘူးဥပဒေထဲမှာမပါတဲ့ဂျာကာလာဆက်ကြားမှာလက်ရှိအစိုးရအနေနဲ့ကျွန်တော်တို့ကျောင်းသားသမဂ္ဂတွေအတွက်ရတိကွန်လှုပ်ရှားခွင့်ကိုဘယ်အတိုင်းတားထိပေးထားနိုင်မလို့ဟိုကျွန်တော်တို့ဘက်ကလည်းသူတို့ကိုလက်ရှိအနေအထားထိဘယ်အတိုင်းတားထိပြန်လည်ပြီးတော့ကူညီနိုင်မလို့ဆိုတော့ကိစ္စမျိုးတွေအများကြီးရှိလာမယ်အဲအကြောင်းလို့ကျွန်တော်ကဟိုကူညီလဲကူညီမယ်ကျွန်တော်တို့တောင်းဆိုချက်တွေကိုလည်းကျွန်တော်တောင်းဆိုသွားစရာရှိမယ်အဲ့လိုပုံစံမျိုးနဲ့ကျွန်တော်တောင်းအောင်လုပ်နိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်28ဦးကော်မတီမှာရန်ကုန်တိုင်းအတွင်းကတက္ကသိုလ်ကျောင်းသားသမဂ္ဂဥက္ကဋ္ဌဒုဥက္ကဋ္ဌတွေနဲ့ပြည်မကွေရှင်းတန်းကျောင်း6ပခုတ်ကူမုံရွာမြကြီးနားစတဲ့တိုင်းနဲ့ပြည်နဲ့တက္ကသိုလ်အသီးသီးကကျောင်းသားသမဂ္ဂခေါင်းဆောင်တွေပါဝင်ပါတယ်ခင်ဗျာ